ဖျားဖူးများကိုတွေ့ကြုံကြရတဲ့ရွှေစက်တော်မှာအဆောင်ငကားများဆိုတဲ့အကြောင်းပြောချင်တယ်ဗျာလုံငယ်တဲ့ဆယ်နှစ်ကျော်ကအဖြစ်ရမှန်လေးပေါ့ရွှေစက်တော်ဖွင့်ပွဲမလုပ်ခင်နှစ်ပတ်လောက်လိုမှာတာသနာပြုဖွင့်တဲ့ဖွင့်ဟာရွှေစက်တော်ဖျားကရန်စီဒီလေးကိုရွှေသင်ငန်းကဲ့ပို့သွားချပါတယ်စစ်စုပေါင်းကာတုံးစီပါပြီးကာတင်းနှစ်စီးတဲ့ကာကြီးတစ်စီးပါလူကလည်းအားလုံးပေါင်း၃၀လောက်ပါအဲ့
ရွှေဆက်တော်တောကြီးတဲ့ရောက်တော့တောတဲ့မျက်စိလည်းနေပါတယ်လမ်းလည်းမကျွမ်းတော့ဘယ်ရောက်လို့ရောက်မှန်းလည်းမသိပါဘူးမေးရမယ့်သူတွေတယောက်မှမရှိတော့တောကြီးထဲရောက်နေပါတယ်အဲဒီကကားပေါ်ပါလာသူတွေကရွှေဆက်တော်ဖျားကိုတိုင်တယ်တောဆောင်နဲ့တောင်ဆောင်နဲ့တွေကိုမြစ်တာပို့ပေးပြီးအမြဝေပြီးတော့ကိုညီပြီးလမ်းပြပြီးဝိုင်းစုတောင်းပါတယ်ရှားသမျှဖျားစာတွေလည်းရွှေကြတာပေါ့သူတို့စကံပြအောင်မကြခင်ကားမ
ကျေးဇူးတင်လို့ကားနဲ့လိုက်ဖို့ခေါ်ပေမဲ့မလိုက်ကြပါဘူးဒီအနီးနားမှာပဲနေတယ်လို့ပြောပေမဲ့အနီးနားကလည်းတော်ကြီးဘာအင်ဂျင်မှလည်းမရှိရွာလည်းမတွေ့ပါတကူကူလွမ်းနေတာတော့အမှန်ပါသူတို့ဟာကရင်ရိုးရအုပ်တွေဝတ်ထားပြီးခေါင်းမှာပလိုင်းတစ်လုံးစီတိုင်းတွေထားပါတယ်ဒီလိုညဘက်တော်ကြီးတဲ့အဖိုးကြီးဖွားကြီးနှစ်ယောက်ဟာတာမန်လူတွေများမဖြစ်နိုင်ဘူးလို့တွေးရင်သူတို့ပြတဲ့လမ်းတိုင
chong jar tare dwe along sin bi ba le. Naw ni mna ma daw phaya bwa mi phwin de lo lu mi shi ba u. Man chong de chao tae thu ni ja tu de zin san saung ni tu ne nge da shi ba le. Tadana pyu phwe le athat sat daw ya ma song ka athat sat daw ya asin lan out sin shwe se di ngan le ni ko tan shin ye lo bi shwe se tin ngan ka ja ba le. Se thau bi daw shwe yang tong wen ne tat pae hla le ze di le ni ko naw ni mna ma ne ka sa tin bwa chin ma ba le.မြေလယ်မှာတော့ရွှေဆက်တော်ပအဝန်းကျင်တောတောင်ထဲရှိကြကုန်တဲ့ဘုံကြီးတွေတီလာရှင်တွေကိုစွန်းကပ်ပွဲနဲ့ရေဆက်ချပွဲအောက်ဆက်တော်ရမှာကျင်းပပါတယ်။ပါလာနဲ့လူဝဲပစ္စည်းတွေကရေဆက်ချအမြပေးတဲ့အခါတာရုခေါ်တဲ့နေဟိမ့်ပြီးပြည့်တင်ထလာပါတယ်။တာရုခေါ်ပြီးတဲ့နေတပြိုင်နက်တရားနာပရိသတ်တွေထဲမှာပဋ္ဌာန်းဆက်ရှိတဲ့ထင်ရတဲ့ယောက်ျားမိန်းမတွေဟာမန်းချောင်းနဲ့ခုံစင်းသွားပြီး
နေသူတွေကပျော်တယ်ပျော်တယ်ငါတို့ကျင်တဲ့ပျော်တယ်လို့အော်ပြီးမန်းချောင်းနဲ့လူလိမ့်နေပါတယ်ဒါနဲ့သာသနာပြုဖွဲ့တွေကသူများကအခုဝင်ပူးနေတာဘယ်သူတွေလဲမေးတော့ငါတို့ကရွှေစက်တော်ကိုစောင့်နေတဲ့နဂါးတွေငါတို့ကိုအခုလိုအမျှပေးတာပျော်တယ်ဆိုပြီးဒါနဲ့ရေစောင့်နေတဲ့နဂါးတွေကလိုက်ဆွဲနေတဲ့လူတွေကိုပါရေတွေဆွဲဆွဲနေကြပြီးအချိန်တော်ကြာမှရေပေါ်ပြန်တက်တော့နဂါးဝင်ပူးပြီးရေစောင့်နေတဲ့အမျိုးသမီးတယောက်ရွှေလက်ကောက်နှစ်ချက်သာဟန်ချင်းရေလည်းပျောက်သွားတယ်ဆိုပါလေလက်ကောက်ပျောက်သွားတဲ့မိန်းမလည်းထိတိပြပြနဲ့ရှာတာပေါ့အားလုံးလည်းစိတ်မကောင်းကြဘူးလေအဲ့ဒီခါကြံလူတွေတဲ့ရေလည်းပြန်ဆင်းရှာပါတယ်လက်ကောက်လည်းမတွေ့လူတွေလည်းပဲကြည့်ရေးစင်တယ်လို့ပွားထားလို့အဲ့ဒီအချိန်မှာကန်းဆက်ကဖုန်ကြီးတစ်ပါးကဟေးမင်းတို့ဒီလိုရှာလို့မတွေ့ဘူးရေစည်းကလည်းတန်နေတာခုနဝုန်းတိုင်းကျရေဆောင်နေတဲ့နဂါးတွေကိုပြန်ရှာခိုင်းလို့အကြံပေးတော့ဟုတ်တော်ရှိမဟုတ်တော်ရှိစမ်းကြည့်ကြဖို့ပုံနေတဲ့အိုးဒီငပြောသီးတွေနဲ့ချောင်းလဲဝါဒတာပေါ်ပွဲပြီးပေါက်ပေါက်တွေရေတဲ့ကျဲသာသနာပြုအဖွဲ့ကလက်ကောက်ပြန်ရှာပေးဖို့နဂါးတွေကိုတိုင်တယ်ပြုသမျှကုသိုလ်အမျှပေးတော့အဖွဲ့တွေကတယောက်ကလည်းအတန်ကြင်ကြင်နဲ့អော်ပါတယ်ဒီတဲ့နဂါးတွေတကယ်ရှိတယ်ဆိုရင်ရုံအောင်ပြပါဒီမှာလာပြီးသာသနာပြုတာပျော်တယ်ကျင်တယ်ဆိုရအောင်ရှာပေးပါတကယ်လို့ရှာပေးနိုင်ရင်နောက်နှစ်လည်းလာပြီးသာသနာပြုဖွဲ့လှူအောင်မယ်လို့ဩပါတယ်အဲ့ဒီလူဩပြီးမကြခင်လောကမှာပြပျော်ပြရင်တော့မယုံနိုင်စရာပါရေထဲမှာနဂါးပုံလိုလိုငွေလိုလိုရေလှိုင်းနေဖြစ်ပေါ်လာတာအစမ်းတကျပါအဲ့ဒီထူးခြားတဲ့ရေလှိုင်းလုံးတွေဟာရုတ်တရက်ကြည့်ရင်ငွေကြီးတကောင်လူးနေနေတယ်လို့ရေစည်းကြောင်းကြီးဖြစ်သွားပြီးတော့ရေရီပေါင်ပင်ခတ်လှူရှာလာပါလေအဲ့ဒီချိန်ရေစည်းကလည်းအလွန်တန်နေတော့ရေရီတော့လောက်ကြည့်သွားပါလေခဏကြာရေစည်းကပုံမှန်ပြန်ဖြစ်သွားတော့ချောင်းဆက်ကြောက်စရစ်တွေကြာရွှေလက်ကောက်ကြီးကိုအံ့ဖွယ်ပြန်တွေ့ရပါလေသာသနာပြုဖွဲ့နဲ့လက်ကောက်ပါရှင်လည်းအလွန်ဝမ်းသာသွားပါလေဒီအထက်မှာဝိုင်းကူညီရှာပေးတဲ့ဝါတဲတွေစောင့်နေသူတယောက်ကဒီရွှေဆက်တော်ဖျားမှာစောင့်ကြတဲ့နဂါးတွေကတကယ်ရှိတာဗျမယုံမရှိနဲ့မိုးရင်းဆိုရင်လည်းအောက်ဆက်တော်ရောက်ကနဂါးတွေစောင့်ရှောက်တာဗျတချို့ပဋ္ဌာန်းဆက်ရှိသူတွေကဒီဖျားကရုတ်ထုနဂါးတွေရေစင်းကူးနေတာမြင်ရတဲ့တခုခုမှားလို့ကတော့လေနဂါးတွေကအိမ်မက်ပေးတာဗျဖျားဟုရသည်ဆိုအမှားမဖြစ်အောင်သတိပေးထားရတယ်တချို့ဒီချောင်းတဲ့နေမှာရေနစ်သေးသူတွေလည်းရှိတယ်လေ
ချောင်းရီကလည်းလူအနေများလိုက်ပြီးအတိုးလျှော့ရှိတာဗျ။တာသနာပြုအဖွဲ့လည်းလက်တွေ့ယုံကြည်တာမို့ဒေသခံတွေပြောပြတာစိတ်ဝင်စားနားထောင်နေပါလေ။တချို့ဖြစ်ပျက်တွေဟာအမှန်တကယ်အစမ်းတကျယ်ရှိနေတာကိုလက်တွေ့ကြုံမှုသူများသာသိကြပေမဲ့မယုံမရှိမဖြစ်ပါနောက်လဲစမ်းကြယ်ဖြစ်တွေကိုကိုယ်တိုင်ကြုံတွေ့ရှိနေအောင်မှာပဲမဟုတ်လားဗျ။